हेलो बीबा आ रीनी आ साली ले ने ली मी चलो बा दा वा वा नो कंप्यूटर साइंस ला आईसीटी ला तो बेटी पीवा भी ले बे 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 कहाँ भी पीवा ले तो चला हेलो कैमरा ली दे चलाओ फोन भी बा चुनाव चुनाव दान जा ला यो सा बैठी पी वा भी ले दे चलाओ प्यो प्यो भी बा चाओ और ठीक ही बात या और ठीक ही बात बैठी और ठीक ही बात तेई में जा रहा हूँ डा हुआ कंप्यूटर साइंस ला चैप्टर बनाओ ले कंप्यूटर साइंस ला आईसीडी ला ICDC या सर ICDC या आईसीडी चैप्टर बनाओ ले आईसीडी या चैप्टर फोर से या राउटर ही बी वाला राउटर ही बी वाला हो गया क्या रोड आई पी का चुनाव साले ने ने ली रोड से भी आते हैं ना के मारी देश लाओ के भी वा जो चीज चुनाव साले ने ने ली कैम जो मी वाओ ना साले साली नली मम्मी के राउडा डी बी बाय ना राउडा डी बी बाय बाय डी ना वो मा डी चैप्टर फोर मा बेहन इसा भी लोटें गया शी मा बेना कुटें गया अलिंगा
လင်ကာဟိုနေ့ကမတွေ့ဘူးမတိလိုက်တော့လားဟုတ်ကဲ့နေပြကောင်းအောင်မတိလိုက်ဘူးဟောနေပြကောင်းတော့ပြန်မကောင်းစီကျဲတော့နေပြဘူးစီရတယ်တင်းတာနောက်ဖို့မဲ့ရှားဖတ်နေတာမဖြစ်ဘူးလို့လို့ chapter 4ဘယ်ဘယ်ကနေစခဲ့network devices တရားနေစခဲ့အဲ့မှာဘာဘာအကြောင်းနေလဲခဲ့For them, down the regular switches, a young regular has a young regular. How be? I know, or to know who Shinta got the tell up. Hey, Mali, who switch your hat, switch your hat, your brace here, a down your gallery. I tell her, or come on, mammy, like that, I have a down with your job, I have some blue music. Hey, hub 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 ဒါကကိုခွဲခြားမှရမှာကျွန်တော်ကဒါရတော့ဘူးဒါပါဒါရတော့စာပါလို့အဲ့လိုမျိုးအဲ့လိုအလောက်ကြီးကြီးလိုက်ပြောနေရမယ်အရွယ်ဒီမဟုတ်တော့ရကင်မဟို7နှစ်7နှစ်ကလေးလည်းမဟုတ်တော့ဘူးအဲ့တော့ကျွန်တော်ဒီအကြောင်းအရာကျွန်တော်ထပ်ပြီးတော့ပြန်ပြီးတော့ပြောပြအောင်အရှိမကျွန်တော်ဘာတွေပြောခဲ့လဲဆိုလို့ရှိရင်ပထမဆုံးဟပ်ဟပ်ပြီးတော့ရှိလို့ရှိရင် switch switch ပြီးလို့ရှိလို့ရှိရင် bridge သူတို့သုံးခုလုံးကသဘောတဘာဝအခြေခံတဘာဝအချင်းအတူတူပဲဟုတ်ပြီနော်အခြေခံတဘာဝအချင်းအတူပါအတွက်တုံးကြလဲဆိုလို့ရှိရင်ကွန်ပျူတာ to ကွန်ပျူတာကွန်ပျူတာတစ်လုံးနဲ့ connect လုပ်တယ်ကြနှလုံးလုပ်တယ်နှလုံးကနေ၃လုံးဖြစ်လာတဲ့အချိန်မှာနှလုံးကနေ၃လုံးဖြစ်လာတဲ့အချိန်မှာကွန်ပျူတာ၃လုံးကိုတစ်ချိန်နဲ့ချိတ်ဆက်လို့မရဘူးရေဘူးရအဖြစ်ဟုတ်ဘူးနော်ဟိုကတ်တက်ပြီးတော့မပြောနိုင်ကွန်ပျူတာတစ်လုံးမှာ network ကနှစ်ကတ်ကိုထည့်မယ်ဆရာရဲ့ပြီးလို့ရှိရင်ချိတ်မယ်အဲ့လိုမျိုးဆိုမှရတော့ကြဆိုလို့ရှိရင် bus or ring technology ဆိုပြီးတော့ကျွန်တော်ဒီ lesson လေးလိုမျိုးre technology ဆိုပြီးတော့အဲ့အဲ့ technology တက်ကိုရောက်သွားတယ်အဲ့ဒါတွေကျွန်တော်မသိရလေးမသိလဲမသိရလေးပြောလဲမပြောရသေးဘူးဘာဖြစ်လဲကွန်ပျူတာတစ်လုံးမှာ network ကတကက်ပဲရှိတယ်ဗျာဟုတ်တယ်နော်ကွန်ပျူတာတစ်လုံးမှာ network ကပဲတကက်ရှိတယ်တကက်ပဲရှိတယ် network ကတကက်ပဲရှိတယ်ဆိုတော့ကွန်ပျူတာနှလုံးမဲ့ချိတ်လို့ရမှာပေါ့မဟုတ်ဘူးလားကျိုးတစ်ချောင်းပါလေကျိုးတစ်ချောင်းမှာခေါင်းကနှစ်ခေါင်းရှိတယ်ဗျာဒီဘက်ကွန်ပျူတာနဲ့ဟိုဘက်ကွန်ပျူတာနဲ့ connect လုပ်တယ်ဒါပဲအခုကျွန်တော်တို့က loop 10ရောက်ဖြစ်သွားပြီဘယ်လို connect လုပ်လဲနော်ကျွန်တော်ဘာမှမတုံးဘူးလေ internet ကိုအသုံးမပြုကျွန်တော်လူဒီ10ယောက်ကကျွန်တော်ဒီ
lower classroom ထဲမှာ ရှိ နေ တာ အပြင်က တကယ် real classroom မှာ ရှိ နေ ဒီ loose ရအောင်ရ computer ကျွန်တော် download ပြီးတော့ connect လုပ်မယ်ဘယ်လိုလုပ်လဲအဲ့လိုမျိုးအခြေအနေမှာ better device ကိုလိုလာလေခုနပြောတယ် hub တွေ switch တွေ bridge တွေအဲ့ device တွေကိုလိုလာတော့ပါတော့ကြာတော့နောက်တစ်ချိန်ပြန်ပြီးတဲ့အချိန်မှာဒီလိုမျိုးလေးတွေပြန်ပြီးပြီးတဲ့ဆိုလို့ချင်းပို့ပြီးတော့အဆင်ပြေတယ်အခုလည်းစာပြန်ပြီးတဲ့အချိန်မှာအဆင်ပြေတဲ့အခြေလေးတွေထွက်လာတွေ့လဲအဟိုဟိုဟာကျေးဇူးတင်ပါတယ်အဲ့တော့ကျော်ဆက်ပြီးတော့ပြောကွန်ပျူတာဆက်လုံးဖြစ်သွားပြီဆိုလို့ရှိလို့ချင်းဘဲဟောက်တိမ့်နေပေါင်းတော့တော့မှာလဲ hub ကိုတုံးရတော့မယ်ဒါမှမဟုတ် switch ကိုတုံးရတော့မယ်ဒါမှမဟုတ် bridge ကိုတုံးရတော့မယ်အဲ့တော့ဒီသုံးခုမှာကျွန်တော်အားနဲ့ချင်းအားသာချက်တွေပါရှိတယ်အခုအဲ့ဒါကိုစပြန်ပြီးတော့လေ့လာဒီသုံးခုမှာအားနဲ့ချင်းအားသာချက်တွေပါရှိတယ် hub hub ကိုကတုံးခဲ့မယ်ဆိုလို့ရှိရင်နဲ့ hub တူတာတုံးခဲ့မယ်ဆိုလို့ရှိရင်ဥပမာကျွန်တော်ကနေတောက်ချောက်ခင်ဗျားတို့အကုန်လုံးကိုလှမ်းပြီးတော့ message လမ်းပို့တယ်အဲ့လိုမျိုးလမ်းပို့တယ်ဆိုလို့ရှိလို့ချင်းကျန်တဲ့ဆိုင်ရောက်လို့ကဘာလုပ်ရမလဲဆိုလို့ရှိရင် waiting လုပ်နေရမှာစောင့်နေရမှာတရားရောက်ကပြန်ပို့လိုက်ပြီဆိုကျွန်တော်ကပြောတယ်ခင်ဗျားတို့ကလည်းပြောနေဆိုကြားထဲမှာဘာဖြစ်နိုင်လဲဆိုလို့ချင်း conclusion ဖြစ်နိုင်တယ်တခုနဲ့တခုနဲ့ထိတိုက်မိတာဖြစ်နိုင်တယ်ဒါဟာနောက်တစ်ခုကကျွန်တော်ကပြောလိုက်တယ်ဆိုလို့ရှိရင်ဥပမာကျွန်တော်ပြောလိုက်တယ်ကျွန်တော်ကပြောလိုက်တယ်ပြောလိုက်တယ်ဆိုတဲ့စကားမသုံးနဲ့ဘာလို့ဆိုတော့ပြောတာကိုကကြားနေရတော့ကျွန်တော်က data ပို့တယ်ကျွန်တော် message ပို့တယ်ကျွန်တော် email ပို့တယ်အဲ့လိုမျိုးကျွန်တော် file တစ်ဖိုင်ပို့လိုက်တယ်အဲ့ file ကဥမာအမြန်နိုးရဲ့ကျွန်တော်ဝေထရဲ့ Android ရဲ့မပါဘူးဂျန်တဲ့လူတွေကိုပဲပို့ခြင်းတယ် hub မှာအဲ့လိုတွားလို့မရ data ကအကုန်လုံးရောက်ရောက်ကိုပို့ရဲဆိုလို့ချင်းအကုန်လုံးရောက်ဟုတ်ပြီနော်ဒါ hub ကိုတော့တကယ်လို့ hub ကိုမတုံးမဲနဲ့အဲ့တည်းမှာကျွန်တော်တို့ကဘာကိုတုံးမလဲဆိုလို့ရှိလို့ရှင် switch ကိုတုံးခဲ့မယ်ဆိုလို့ရှိရင်ဟုတ်ပြီနော်ကျွန်တော်တို့ switch ကိုတုံးခဲ့မယ်ဆိုလို့ရှိရင် hub ကိုမတုံးဘူးအဲ့နေရာမှာကျွန်တော်တို့ကဘာကိုတုံးမလဲဆိုလို့ရှိရင်switch ကိုတောင်းမယ် switch ကိုတောင်းမယ်ဆိုလို့ရှိရင်ခုနတော့ပြောတဲ့ပြဿနာမဖြစ်တော့ဘူးကျွန်တော်တို့တယောက်ချင်းအနေဒီလာ definitely ပို့လို့ရတယ် okay ဒါမှမဟုတ်အကုန်လုံးသိချင်းညာသိသိချင်းညာဆိုလို့ရှိရင်လည်းအကုန်လုံးပို့လို့ရတယ်အဲပြီးလို့ရှိလို့ရှိရင် switch ကိုတောင်းတဲ့ခါမှာ data transfer တွေပို့ပြီးတော့မြန်တယ်အဲအဲ့လိုမျိုးဟာတွေဖြစ်လာအဲ့ကြားထဲမှာ bridge switch တွေဥပမာဆိုလို့ရှိရင်ကျွန်တော်နှစ်ပိုင်းခွဲလိုက်မယ်အခုဒီမှာလူက10ယောက်ရှိတယ်ကျွန်တော်9ယောက်ကတစုအဲကျန်တဲ့9ယောက်ကတစုအဲ900ကိုကျွန်တော်ဘယ်လိုခွဲလိုက်မလဲဆိုလို့ရှိရင် group A နဲ့ group B နဲ့ကျွန်တော်ခွဲလိုက်မယ် group A ကိုလည်းကျွန်တော် switch နဲ့တုံးတယ် group B ကိုလည်းကျွန်တော် switch နဲ့တုံးတယ်ဒါပေမဲ့ A နဲ့ B နဲ့ကကျွန်တော် connected မရှိဘူးဟုတ်ပါလား connected မရှိဘူးဆိုလို့ရှိလို့ရှိရင်ကျွန်တော်ဘယ် device ကိုတုံးပြုလို့ရလဲ bridge ကိုအသုံးပြုလို့ရတယ်ဟုတ်နော် group A က group A အချင်းချင်းအလုံးလုံးမယ် group A အချင်းချင်း discuss လုပ်နေတဲ့အချိန်က group B ကသိစရာလိုလားမလို့ group ရလဲ group B ချင်း discuss လုပ်နေတဲ့အချိန်မှာ group A တိကျမှာဒါပေမဲ့ A နဲ့ B နဲ့တက်တက်တက် information group alike information တွေဖလှယ်ကြတော့မယ်ဟေးဆိုလို့ရှိလို့ရှိရင်ကျွန်တော်ဘာလို့အသုံးပြုလို့ရလဲ bridge ကိုအသုံးပြုလို့ရတယ် okay အဲ့တော့ကျွန်တော်နောက်တစ်ဆင့်ထပ်ပြီးတော့တက်မယ်မနေ့ကနောက်ဆုံးပြောခဲ့တာက router ဟုတ်ပြီနော် router ကိုတော့အသုံးပြုလိုက်မယ်ဆိုလို့ရှိလို့ရှိရင်ဘာဖြစ်သွားမလဲကျွန်တော်တို့ကမတူညီတဲ့ network တွေစီကိုကြောက်သွားမယ်ရိုးရှင်းလေးပဲကကျွန်တော် router သုံးလိုက်မယ်ဆိုလို့ရှိရင်ဘယ်လိုသွားလို့ရလဲကျွန်တော်အိမ်မှာ wireless router ကိုသုံးလိုက်တယ်ဗျာ wireless router ကိုသုံးလိုက်ပြီးတော့ကျွန်တော်တို့ဘယ်ကိုသွားလို့ရပြီလဲ internet ပေါ့တက်သွားလို့ရပြီကြားမလားခုနကတော့ group A နဲ့ group B နဲ့ group A နဲ့ group B နဲ့က locally ဟုတ်ပြီနော်အိမ်ထဲမှာပဲ class ထဲမှာပဲ connected လုပ်ချင်တယ်ဆိုလို့ရကျွန်တော်ဘာသုံးလိုက်လဲ bridge ကိုသုံးလိုက်တယ်ဒါမှမဟုတ်အခု group A နဲ့ group B နဲ့ဘာဖြစ်နေလဲဆိုလို့ရှင် A ရတနေရာမှာ B ရတနေရာအဲ့ဒီထက်မှမှတော့ဘလောက်တောင်ဆိုးလဲဆိုလို့ရှင်အဲ့ထဲမှာရှိတဲ့လူ၅ယောက်ကလည်းတယောက်တနေရဟုတ်တယ်နော်ဒီဘက်ကမြန်နိုးရဲ့ကျွန်တော်ရဲ့အန်ဒရူးရဲ့အဲခန့်စော်ဟဲ့ရဲ့ဝေထီးရဲ့မင်းတက်ရဲ့ဖန်တူးတက်ရဲ့ဒီ၅ယောက်ကလည်းတယောက်တနေရစီဒီဘက်ကရှင်းတက်ရဲ့လားရဲ့အာဖြိုးတီဟရဲ့အလင်းလာရဲ့အောက်ကဦးရဲ့တင်းတရာစော်ရဲ့ကလည်းတယောက်တနေရဒါပေမဲ့ဒီဘက်ကဂရုအေကလည်းဂရုတာဖွဲ့ထားတယ်ဒါပေမဲ့ဘာပဲလဲတယောက်တနေရစီမှာဒီဘက်ကဂရုဘီကလည်းဂရုတာဖွဲ့ထားတယ်တယောက်တနေရစီမှာဒါပေမဲ့အခုဘာဖြစ်နေလဲအကုန်လုံးကခေါ်တဲ့လုံးလို့ရတယ်အဲ့ဒါဘသူရဲ့အကျိုးကျေးဘသူကြောက်လဲအခုဒီမှာအကုန်လုံး connected လုံးလို့ရတယ်ဘသူကြောက်လဲ router ကြောက်ချင်းချင်းလေးပဲဟုတ်ပြီနော် router ထဲမှာခင်ဗျားတို့ဘာကိုသုံးထားလဲ internet user အသုံးပြုထားတဲ့ router တော့ရနော် internet user အသုံးပြုထားတော့ဗမာပြည်မှာတော့ကျွန်တော်အလွယ်ပဲခေါ်လိုက်တယ်အလွယ်တကူပဲမြေစီချင်းမှာမြေတရမြေတွေ့နေရတဲ့ router တွေကဘာပြုစားလဲ wireless routerကြမ်းနော်အဆလို့ရှိရင်ကျွန်တော်ဒီနေ့အသက်ကိုရှင်းဆက်ပြီးတော့ကြားကြည့်အောင်ဟောကျွန်တော် subscribe မရှိရဘူးစာကတောနေတဲ့အချိန်မှာမရှားဘူးနားမလည်ဘူး
เนี่ยบ่บ่วีวาวาผิดนี่เลยสมมุติเช่นจรเอาตะคาได้มีบีบ่าจรดีบาตาย่ะอสะเลยจรตะคาได้เปล่าเลยนั้นๆนี่คอนฟิวส์ผิดแต่อไปนี้ดิสิบ่าเปลือกเลยสอดีไอยูเอลีดิโหดีหาดีหาดิเตียนได้หาใส่พี่รออเซมมาดูแต่ไม่จรตัดไหนตะหลอกโจซาพี่รออ๋ออะเคาท์ลงพี่เอาเค้าไม่รู้หาเลยไหนแม้ไอ้สารีดิโหจรตัดไหนตัวโจซาพี่รอจรเปล่าไปนะเนาะ ไอ้ทํามาเนี่ยก็รู้น้ํามันเลยรู้สมมุติเช่นเช่นเดียวกันไอ้ทํามาจรตะคู่แทบพี่รอเปล่าทาเกเลยอ่ะไอ้เนี่ยจรไอพีโปรโตคอลนี่ว่าจรเปล่าทาเกเลยเข้าใจเนาะดูเดียวชิ้นเสีย IP address นี่ว่า set up โหดว่าจรเปล่าเกเลยมันมีล่ะ IP บ่รู้จิเลยจรรู้ใส่ไอ้ IP บ่รู้จิเลยมันมีล่ะอ๋อไม่มีว่ะเปิ้ลๆบ่รู้จิเลยอะไรว่า IFC when เออพอมาดูไปแล้วอยู่เว้ยอ่ะมาเลยแวนแวนวินโดว์วินโดว์วินโดว์อ่าวินโดว์อ่ะพี่รอ CMD เข้าไปเนาะวินโดว์อ่ะพี่รอ CMD CMD พี่รอวินโดว์นี่ส่วนโลชื่อ IPCONFIG เข้าไปเนาะแมสโอเอทมาเรียบาเลยแมสโอเอทมาเรีย IFCONFIG ใช่ไหมเนาะอ่านั่นจะเราไอพีแอดเดรสดีจีอ่ะแล้วอะคุอะที่มาอุตส่าห์จะเราเอเดอร์เนี่ยก็ตัวมาจะเราจะนั่งคอนเนคเดอร์ลงไหมยี่จีส่งหาบาร์ไปเลยไอพีแอดเดรสไปเข้าไปเนาะไอพีแอดเดรสก็ยี่จีส่งไหมที่ที่จะละอ่ะเส้นเดียวละกี่ใบใช่ไหมละอ่ะเส้นเดียวตัวดีเนี่ยเน้นเรื่องที่ทับอยู่มาเน้นเรื่องที่ทับอยู่มันกี่สายตัวอยู่ชุดเดียวจ้ะแล้วน้ำมันเลยอุตส่าห์ลงชิ้นเช่นนี้จะเราเดียวกับเอาแต่ลีดแท้กี่สายจะเราเ
ဟုတ်ပြီနော်အဲ့တော့ဒါ package ကသူကဘာပြောလဲဆိုလို့ရှိရင်အဲ data package according to protocol protocol ရာဆိုတော့ data package package ကို transfer လုပ်ကြရတယ်ပေါ့ဗျာ package package for data usually contain the following information some from of error to identify the data package sender IP address receiver IP address summary the package will get a four message identify number of the package then blah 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 အဲ့တော့ကျွန်တော်ဘယ်လိုပြောရမလဲဆိုတော့ definitive disinformation along the route to route the package across the network to a forward destination and along the data package to be disseminated in a forwarder and another server station and blah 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 အဲ့ရောလေးတော့အခုတော့ပြရမယ်နော်နည်းနည်းလေးမျက်လက်ပြတော့မဟုတ်တော့နည်းနည်းလေးလိုက်ကြည့်ပေါ့နော်မေးပါစာရီရဲ့မေးချက်ဆိုတော့အဲဆိုတော့ဒီကောင်လေးဖွင့်နေတော့ခင်ဗျားတို့ကျွန်တော်အရင်မေးအောင်မေးတာ package ကိုသိလားသိလား package ကိုသိလားရှင်းတဲ့ဒီတော့တည်ရဆရာဒါပေမဲ့ရှင်းပြဖို့ကဝေဘဝဖြစ်နေအော်ဟုတ်ပြီ data ဝောတည်လားဟာပါလေ data သူဒီက data ဆိုပါလေ information raw information data package ဆိုပါဖြစ်package ကိုကျွန်တော်တို့ဒီတိုင်းယူယူအင်္ဂလိပ်လိုပဲဘာသာပြန်မယ်ဆိုလို့ရှိရင်ဘာဖြစ်မလဲအမြန်တော့ package package Hello ကြားလားဟုတ်ကြားဘာလို့ဖြစ်မလဲ package တိုင်း package လို့ပဲတည်တာမဟုတ်လားမဟုတ်ဘူးလေဗျာအဲ့ဆိုတော့နောက်အလင်းက package package ပေါ့ဒီတိုင်းကျွန်တော်တို့ဒီ internet အကြောင်းမတွေးသေးဘူးဗျာ network အကြောင်းမတွေးသေးဘူးဗျာရက်ွက်ထား package အကြောင်းမှကျွန်တော်ပြောကြအောင် package ဆိုတာဘာကိုပြောလဲ package packaging package အဲ့ဒါဘာဆိုလို့တာလဲ
透了是吧？啊透，哎啊啊透啊透骨多着呢，啊透啊透是吧？那懂啊透耶，杜耶，那懂我都跑哇不？啊透啊透噶不露露，风扇没事的，透的对狗蛋地也把你吃了。You see it, Taylor. You see it, Taylor, with a palutale, parking in packaging of that. Baker, what don't know? Baker, a part of the job. So, pass a reform as a solution, palo be your bullet. I guess, look be your bullet. Parking back be your bullet, hold them up. Hola? About it. Paja Mulu. Parking baby bullet. Yeah, one is. Hello? Teacher, I'm solo. Cut out on my solo. The Zoo Zidia and a poor. I don't know. I did a package for it. Hello, both of you. Charama, did a package of Kuna or Sari Pepito? Tomorrow, pure ye. Nalebun and Ellie weed at the town. Not again at Kima. Did a package to Blue Alone Lovely. Sure, how? Similarly, not an opia. No? I cannot do not like it. You know? I cannot do my follow to a little. You are by me, eh? Bone Emma. Home done alone, no longer switch yet that time. Hobby not? But you know, switch put that at that light, darling. Come down, look on you. I love you, dear, yes, and never mind. Come down, no long table, sweet Lulula. Land. No. So the data booting, right? Maho woo. So the other again, Saudi no, Saudi, a yampa, Saudi. So did I usually do over? You never let us go over. Come some money. Go down alone, don't hire, but we'll see that. Hands on him. Then any bound any to a bit of Senna Gilling. Mahal Devu Andrew Chaku Milan Chevu. Dabe, Hobbino, Dabe, Mana de Jonoba. Havelule, no longer pull, we are chaching, my chaching Laula Jalai. In a long head, no mala. Alone, be followers, so now let's all we are not to penny out his solar, Marty, so penny out loud his solar, lay out of his solar, yali. So not a Nayama lamb machine, take along the long way, how Banya aluminum, but the boa, draw a palo, I'm less solution. Do not know like a loga, a chain down loud solution. I stand looking sheam. Or not two chair, a saint, the two chair, Nayam, and a mamma hobby solution. Draw look at a loga. Complete them at Chibu, perfect them at Chibu. Did I come down in the low chain like that? Yeah, dead chain like that. Yeah, yeah, done it. No, she, we don't follow that. Switch name, I'll check. Oh, no, I know. Chay, we don't cool out, you know, blah, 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 shout like that. Me like that, but do chow, he needs to know, low like the hell. Dima pony by so we don't follow like the let's know. To do coaching in it. How the IB address tell like that? IB mama tell with me. A check a child down that you get an IB address mama tell with me. The commuter, the switch, the corner of Yamla. Majal, no, I don't mean anything at an IB address car, Pinia, my GG's on my Emma Martin or IB address car, Kamaru Valley, the thing I do, Emma, IB address to Grabna Lipovia, or IB address go on Nale, IB address car. Follow the canani pinna, let's go to the mountain of a side view. No, because of the one of your one CA dot in my different block highlighted solution. One dot one highlighted, debug up PC, dot off. One idea of one CA dot one or two looks not free like it. No,
ซาอีเลียบดุจิบาเลซาอีเลียบีซี1บีซี1อะล่ะบาเปเลสมมุติว่าเช่นจนเราพูดจริงเนี่ยดาต้าแพ็คเกจเนี่ยบีซี1อ่ะซาไอ้ไทป์ของเราจะเอาไอ้ตัวพูดจริงเนี่ยหาบาเลสมมุติว่าเช่นน่ะเราเลมมาไม่ออกหรอกเราจะเอาอะไรเราเลมมาไม่ออกเราแต่แม้ปีว่าได้เฉยมาซะอีรอเลลาเลยเนาะเราเงินๆว่าอังกฤษสกานามเลยเป็นเนี่ย นายงานจ้างการที่จะดูบ่บาร์ยี่บาร์ยี่เที่ยวนี่มันเลยมันจะเล่นปีกว่าเราบ่อ๋อใช่แล้วน้าเลยตัวนี้น้าเลยอ่ะจันนโรปธรรมเอาสุภาพยิ่งพูดเลยสุดๆเช่นเนี่ยพีซีวันการที่สายลีเดนเอาคุยกันได้เนาะก็ภาษาอีลีเลยสุดๆเช่นไอ้สายเอเย่นนั่นเมก้าโปรโตคอลไปไอ้โปรโตคอลบางโปรโตคอลเลยสุดๆเช่นเออาร์ดีดูคอร์ดเอาไหมเนาะเออาร์ดีดูคอร์ดตัวนั้นแม่บาร์ยี่คนเลยเซอร์เอดรัสเรสโซลูชันโปรโตคอลเอาไหมเนาะเอดรัสเรสโซลูชันโป
ကအခုကျွန်တော်တောင်းထားတာဘာလဲ switch ကျွန်တော်တောင်းထားတာဘာလဲ switch switch တော့ half မဟုတ်ဘူး switch ဖြစ်တဲ့အတွက်ကျွန်တော်တို့က pc 1ကနေပြီးတော့ pc 00ကိုပဲပို့မယ်ဆိုလို့ရှိလို့ရှင်အဲ့ package ကဘယ်ကိုပဲရောက်မှာလဲ pc 00ကိုပဲရောက်မှာဟုတ်နော်အနည်းနည်းလေးထပ်ရှင်းသွားအောင်ကျွန်တော်ဒီမှာဒါထပ်လုပ်လိုက်မယ်နော်ကြောက်ပြတ်မယ်ဒါဆိုရင်မာ next တော့ပြီလားဘယ်ရောက်သွားလဲ switch ကိုရောက်သွားတယ်เนาะ switch 00ကိုရောက်သွားတယ်ဒီမှာလည်းဖွင့်ကြည့်လို့ရတယ်မာကြည့် switch 00ရောက်သွားတယ် in layer ဘုနဲ့ကျွန်တော်ပြောခဲ့ရလေကျွန်တော်တို့ network protocol tcp ip protocol မှာ layer ဘယ်နှခုရှိလဲဆိုလို့ရှိရင်ဒီပေါ် layer ခေါ်လို့ခုရှိတယ်ဒါပေမဲ့အခုကျွန်တော်လုပ်နေတာက layer 2 ठी ပဲလုပ်ရတယ်ဒါရင်နားလဲကြမလို့သိဘူးတော်တော်ကဘာမှနားလဲကြမလို့ဒီကပြောချင်တာကဒီဘက်က pc1က 192.168.1.2 ဒီဘက်က PC 0က 192.168.1.1 ဟုတ်ပြီနော်ဆိုတော့အဲ့နှစ်ခုကအလုံးလုံးနေတဲ့အချိန်မှာ source နဲ့ destination ကိုအင်္ဂလိပ်လိုသိလား source destination သိလား source ကကျွန်တော်တို့လေ source ကကျွန်တော်တို့လေ destination ကကျွန်တော်တို့ပို့ပို့မဲ့နေရာလေဟုတ်တယ်မလားရောက်တခုရေးလိုက်မှာကြာခုကျွန်တော်အခုနေတာကကျွန်တော်ဟိုမှာအင်းစိန်မှာနေတာကကျွန်တော်သွားမှာဆူးလေကိုသွားမှာအဲ့ဆိုလို့ရှိရင် source ကဘာဖြစ်မလဲကျွန်တော်အင်းစိန်မှာနေတာလေသွားမှာကဆူးလေကိုသွားမှာ source ကအင်းစိန် destination ကဆူးလေတော့ပါတော့နော်အဲ့တော့အခု तू က source က pc 0 ကို pc 1ကနေထွက်လာတယ်ဘယ်ကိုသွားမလဲဆိုလို့ရှိလို့ရှင် pc 0ကို pc 00ကိုသွားမယ်အခု package ကဘယ်ထိပဲရောက်သေးလဲ switch ထိပဲရောက်သေးဟုတ်ပြီနော်ဟိုဒီမှာကြည့်အောင်ဆက်ပြီးတော့သွားမယ်ဒီဘက်က http လေးပို့ပြီးတော့ဒီ pc 0ကိုပဲကြည့် http ကိုကြည့်ကြမ်းနော်အဲ့ဆိုလို့ရှိရင်ကျွန်တော်ဆက်ပြီးတော့ပြမယ်။ဒါလေးခဏပိတ်လိုက်မယ်။ create တိုင်းတော့ solution မှာပို့ပါမယ်။ဒီမှာစာရေးလေးကျွန်တော်ယူလိုက်မယ်။စာရေးတိုင်းယူလိုက်မယ်နော်။ဒီစတော်နေပေးဖို့မယ်။ PC ဝါအောင်ပို့။ဟုတ်နော်။ကျွန်တော်ယူလိုက်တဲ့စာရေးကဘယ်နဲ့နဲ့ဘယ်နဲ့အဲ့လဲ။တိုက်ထဲအဲ့ထဲနော်ဒါပေမဲ့သူတကယ်တကယ်ထွက်လာတာဘယ်နဲ့အဲ့ထွက်လာလဲနဲ့အဲ့ထွက်လာဟုတ်နော်အဲ့တော့ကတော့အခုချိန်မှာရှင်းပြဖို့ကနည်းနည်းတော့ခက်သေးတယ်
at the 80 and 85. You know, Georgia and Gardi Sai was in a book in Yame. And Bambi, Dalu Pinjajina, Dika. But no, Ali. Imagine. Target. A good to know point at a Saiga. Pay out for a Saiga. PC, zero gun in Kalara. Idiana, PC zero in Kalara. PC zero, my Peter, I'm the address car. Ashia Hari Majo and Majona, PC zero, my Peter, I'm the address car one. Hola, PC two, PC one, my Peter, I'm the address car two. Hola, and a target car ballet. Two. Not to know to arm a target car ballet. Two. Source car ballet. One. Destination car. Two. Pena, source car ballet. One. Destination car. Two. I mama, the source here, mass address. So the address everybody. But you know, the Gojanaga, Dima, D, PD, Usuraga, protocol, Dita, Shunego, Yola. Have you met? Another, a go low power like a solution, Jonah Power solution, a less solution, Dima, Yotare, Dita package. Have enough? Dita package the good MR, send IP address left parade, receive IP address left parade. How many the package made the work and message the independent for each the package? Package the cool pool, I mess with Lucy Lucy, a good dima. There are a good bayani bail pool in China. PC zero gunny bit of bail pool, PC wells you package pool. A pool at a package of a party ballet, Kuna run jore. Genoa, I'm the address pool, and we are I'm the address left by the low. Lekamelue, I'm the address left by Ame. I don't ma Genoa, General Lekamel lose you. I'm the old Tidaga Mamaka Yama. Tobala. Allora chiamalo giorno di sai io fa pian ni le soluzioni bari do ni man ti ma mo no allora data package ko giorno di ma phin ja de ma package ko giorno di ma phin lite di ma inbound pd ti do ra ha di ma pa u la pa la ma ji le khan ma lu ye ip address pa de ho bi no po de lu ye ip address ma pa u la pa de allora u ba lu ko le data package lu ko ai toa ni le data package dia da ga simulator မှာ ကျွန်တော်က package ကို ပါ လောက် ပြီး တော့ ကြည်ရ လဲ ဆို လို့ ရှိရင် cache လောက် ပြီး တော့ ကြည်တာ ဖမ်း ပြီး တော့ ကြည်တာ ဒါ simulator မှာ ဖမ်း ပြီး တော့ ကြည်တာ တကယ် တကယ် reality မှာ လဲ ကျွန်တော်က package တွေ ကို ဖမ်း ပြီး တော့ ကြည် လို့ ရ တယ် ဘယ် package တွေက ဘယ်သူ ကြည် သွား နေ ဘယ် package သူ ကြည် သွား နေ ကျွန်တော်က ဖမ်း ပြီး တော့ ကြည် လို့ ရ အဲ့ data package တွေ ထဲ မှာ တဲ့ ဒီ လို မျိုး အကြောင်း အရာ တွေ ပါ တယ် လို့ ကျွန်တော်က ဆို လို့ ခြင်း တာ တော့ ပါတယ် နော် အဲ့တော့ data package တစ်ခု မှာ ဒီ လို မျိုး အကြောင်း အရာ တွေ ပါ တယ် ဆိုလို့ရှိလို့ရှိရင်တကယ်လို့များဟုတ်မလားအန်လေးရှင်းဆက်ပြီးတော့သွားမယ်နော်အခုကျွန်တော်ကPC0ကနေPC1ကိုပို့နေတာလိုကယ်လီပို့နေတာအဲ့အချိန်ဒီမှာနောက်တာPC နောက်တာတစ်လုံးရောက်လာမယ်ဒါပေမဲ့အဲ့PC နောက်တာတစ်လုံးကဆွစ်နဲ့ချိန်မထားဘူးဘာနဲ့ချိန်မထားဘူးလဲဆွစ်နဲ့ချိန်မထားဘူးဒီလိုပုံစံမျိုးဖြစ်နေမှာကြာဒီလိုပုံစံမျိုးဖြစ်နေမှာ ကျွန်တော်တို့အခုဒီမှာကွန်ပျူတာ1ကွန်ပျူတာ3ဘာနဲ့ချိန်ထားလဲဆွစ်နဲ့ချိန်ထားတယ်ဟုတ်ပြီနော်အဲ့အချိန်ဒီမှာဒီခုနကတော့ data ပြီးတော့ဆက်ပြီးတော့တိုးပြီးတော့ထပ်ပြီးတော့စဉ်းစားကြည့်အောင်ခုနကတော့က PC0ကနေပြီးတော့PC1ကိုဒေတာတွေပို့တယ်အဖြိုးတရားပြောရလို့မြင် အဲ့တော့အဲ့ဒီပြောအခုကျွန်တော်ပြောခဲ့တဲ့စကလုံးတိုင်းကကင်မရာကိုနားထဲမှာကြားရတယ်ကျွန်တော်ရှယ်လိုက်တဲ့ကွန်ပျူတာစကရင်ကင်မရာကိုမျက်စိထဲမှာမြင်ရတယ်ဆိုတာကအဲ့ဒါတွေအကုန်လုံးကဘာနဲ့သွားနေရလဲအဲ့ဒီအကုန်လုံးဘာနဲ့သွားနေရလဲဟုတ်တော့မဟုတ်လေအဲ့ဒါတွေမှန်တယ်ဟုတ်တယ်လောက်တော့တနဲ့သွားနေရဟုတ်တယ်လေကျွန်တော်ပြောချင်တာအဲ့ဒါတွေအကုန်လုံးကဘာအနေနဲ့သွားနေရ package တွေအနေနဲ့သွားနေရမဟုတ်ဘူးလား package တွေအနေနဲ့သွားနေတော့ဒါကြတော့ကျွန်တော်တို့ကအော်ဒါ internet အော်ဒါ facebook ဒါတော့ zoom လို့
ဒီတိုင်းရိုးရိုးလေးလွယ်လွယ်လေးတွေးလိုက်ပြီမဲ့နောက်ွယ်ကအကြောင်းအရာကိုပြန်ပြီးတော့တွေးကြည့်အခုကျွန်တော်ရှယ်ရီလုပ်နေတဲ့အယုတ်ဒီအတန်ဒီအကုန်လုံးကကင်မရာတို့စီရောက်ဖို့အတွက်ကြားထဲမှာဘယ်လိုပုံစံနဲ့ရောက်လာလဲဘာဖြစ်ပြီးမှရောက်လာလဲ ပလောက်ထူးဆန်းလဲဒါပေမဲ့ကျွန်တော်တို့စိတ်မှာထူးဆန်းတယ်လို့ခံစားရတော့เนาะဒါအဲ့ဒီတကယ်တကယ်ကွန်ပျူတာခက်ဘူးမှဆိုလို့ရှိလို့ရှင်တော်တော်များများဗီဒီယိုကွန်ဖရင့်စီလုပ်ဖို့အတွက်သူရအတွင်းမှာလှုပ်ဆောင်ခြင်းနဲ့ပြန်တွေးကြည့်လိုက်လေအခုကျွန်တော်ကွန်ပျူတာနေပြီးတော့မလုပ်နေလဲအင်တာနက်ကိုချိန်ထားတယ်ကင်မရာကိုကုန်လုံးနဲ့အင်တာနက်ကိုချိန်ထားတယ်အဲ့မှာမှာရီးအတိုင်းဘာဖြစ်နေလ
ကလုံးလိုက်စာလုံးလိုက်ရုပ်ပုံတိုင်းကိုအနလော့ကနေပြီးတော့ဒီဂျစ်တယ်ပြန်ပြောင်း 1010ပြန်ပြောင်းပြီးတော့ပက်ကေ့ချ်တွေကိုထည့်ဟုတ်တယ်နော်တွေးကြည့်တွေးကြည့်ပက်ကေ့ချ်တွေထည့်ပြီးတော့မပါလို့မယ်အခုဒီမှာလူဆန်900ရောက်ရှိရယ် IP address ကိုထည့်ဟုတ်တယ်နော်တွေးကြည့်တွေးကြည့်ပက်ကေ့ချ်တွေထည့်ပြီးတော့မပါလို့မယ်အခုဒီမှာလူဆန်900ရောက်ရှိရယ် IP address ကိုထည့်ဟုတ်တယ်နော်တွေးကြည့်တွေးကြည့်ပက်ကေ့ချ်တွေထည့်ပြီးတော့မပါလို့မယ်အခုဒီမှာလူဆန်900ရောက်ရှိရယ် IP address ကိုထည့်ဟုတ်တယ်နော်တွေးကြည့်တွေးကြည့်ပက်ကေ့ချ်တွေထည့်ပြီးတော့မပါလို့မယ်အခုဒီမှာလူဆန်900ရောက်ရှိရယ် IP address ကိုထည့်ဟုတ်တယ်နော်တွေးကြည့်တွေးကြည့်ပက်ကေ့ချ
ုံးနေတဲ့ဟာတွေအကုန်လုံးကိုဘာလို့ခေါ်လဲ data package လို့ခေါ်တယ်အဲ့ data package မှာကျွန်တော်က source destination ကခင်ဗျားတို့ခင်ဗျားတို့အခုမှဒီမှာဆိုလို့ရှိရင်15ယောက်ရှိတယ် source ကတရား destination 15ယောက်အဲ့ကိုအဆင်ပြေပြေကျွန်တော်ပြောတဲ့စကားကြီးကြားရတယ်ကျွန်တော်မျက်နှာမြင်ရတယ်ကျွန်တော် share တဲ့ sound တွေမြင်ရတယ်ဆိုတာက data package တွေနေရာမှန်ကိုရှောက်သွားလို့ဟုတ်ပြီနော်နေ data package တွေနေရာမှန်ကိုရောက်သွားဖို့အတွက်ခုနောက်တော့ဘယ် device တွေလိုတာလဲ network device တွေလိုတယ် router တွေလိုတယ် switch တွေလိုတယ် computer တွေလိုတယ်အဲ့ဒါမှမှအရေးကြီးဆုံးကဘာပဲလဲ IP address တော့ပါလားဒီကြီးရလားရနော် okay အဲ့တော့နည်းနည်းလေးရှင်းဆက်မလို့ကျွန်တော်တို့data package acha hardware တွေလိုသေးတယ်တဲ့ဟုတ်လားတခြား hardware တွေမှာဘာတွေပါလဲဆိုလို့ရှင် gateway ဟုတ်လား gateway ကကြတော့နည်းနည်းလေးဟိုအများကြီးမရှင်းတော့ဗျာ gateway ဆိုတော့ကျွန်တော်က gateway device လို့မှတ်လိုက် gateway device gateway device ကိုတနည်းအားဖြင့် gateway device ကိုဘာလို့ခေါ်လဲဆိုလို့ရှင် router လို့ခေါ်တယ်ကျွန်တော်ပြောတာမှားပါပြီတကယ်တကယ်ကျတော့ router prefer လုပ်ရမှာ router ကိုနောက်တစ်မျိုးပါခေါ်သေးလဲဆိုလို့ရှင် gateway device လို့ခေါ်တယ်အဲ့လိုမျိုးမှတ်တိုင်းပူကောင်းတယ်ဟုတ်ပြီနော် router ဘာလို့ခေါ်လဲ gateway device လို့ခေါ်တယ်ဟုတ်တယ်နော်အဲ့တော့ဘာဖြစ်လို့ router gateway device လို့ခေါ်တာလဲအရှိကပြောခဲ့တဲ့ဟာလေးပြန်ပြီးတော့တွေးကြည့်အောင်ခုနကတော့ကျွန်တော်တို့အခန်းထဲမှာလည်းကိုယ့်ကိုအေးအေးဆေးနေနေကြတယ်အပြင်နဲ့ထွက်ချင်ရောအင်တာနက်လည်းသုံးချင်ရောဘာကိုကောက်ချစ်လိုက်ကြလဲကောကိုအိမ်ထဲမှာနေနေရလေတနနာကွန်ပျူတာချိန်ထားရလေအဲ့ဒါမှမဟုတ်ဘူးအင်တာနက်သုံးချင်လာပြီဆိုတော့ကျွန်တော်ဘာကိုကောက်ချိန်လိုက်ကြလဲဘသူသွားချိန်ကြလဲ wireless router ကိုသွားချိန်တာအဲ့တော့အဲ့ router ကြီးကဘာကြီးလဲ gateway ပဲတော့ပါလား router ကြီးက gateway ဆိုတော့အဝင်အထွက် main အပေါက်ကို gateway လို့ခေါ်တာလေအိမ်မှာဆိုလို့ရှိလို့ရှိရင်အိမ်မှာကြာကျွန်တော်အိမ်မှာခြံငါးရှိတယ်ခြံငါးဒီ gate main အပေါက်ကြီးဘာလို့ခေါ်လဲ gate လို့ခေါ်တာဟုတ်တယ်မလားကျွန်တော်အိမ်ပြင်ထွက်ချင်တယ်အဲ့ gate ပေါက်ကိုကြော်ပြီးတော့ထွက်လို့ရလားအဲ့ gate ပေါက်ကမဟုတ်တခြားပေါက်ကနေထွက်လို့ရလားအဲ့ခြံငါးပေါက်ကနေမဟုတ်ဘူးတခြားပေါက်ကနေထွက်လို့ရလားမရဘူးလေအိမ်ထဲဝင်ကျင်တယ်အဲ့ခြံငါးပေါက်ကပဲဝင်လို့ရမှာဟုတ်ပြီနော်
အဲ့တော့ကျွန်တော်ဘာလို့ခေါ်လဲဆိုလို့ရှိလို့ရှင် KV လို့ခေါ်တယ်။ဒါမှနော် Okay အဲ့ဒါဆိုလို့ရှင်နောက်တစ်ခုက Network Interface Card NIC Card NIC Card ကိုသိလား NIC Card Network Card သိလား Hello Network Card ကိုသိလား Network Card ကိုကျွန်တော်ပြောရလေခင်ဗျားတို့ laptop ခင်ဗျားတို့ desktopဘယ်ဘက်မှာလာညာဘက်မှာလာမသိဘူးအပေါင်လေးတစ်ပေါက်ပါတယ်အဲ့မှာအတော်လေးနဲ့အဲ့တော့ NIC card လို့ခေါ်တယ်စမ်းကြည့်လိုက် laptop မှာ desktop မှာဒီလိုမျိုးပေါက်ပြီးပါတယ်ဒီမှာလေဒီလိုပေါက်လေးပါတယ်မပေါက်လားဒီမှာဒီမှာဒီလိုပေါက်လို့မာဒီလိုပေါက်လေးlaptop မှာပါလားအဲ့လို laptop မှာညာနုကခေါင်းလို့ခါတယ်ဒီမှာ mass a ကလာအဲ့ဒါကိုပြက်လက်ကိုပေါ့နော်ပါချန်နယ်လေးပါလားမင်းတန်းတို့ဂွေသေးတို့အန်ဒူပေါ့လားအန်ဒူကဘာနဲ့တော့ပါပါရှင်အန်ဒူကဘာဆက်ကြည့်နေ laptop ဆရာအဲ့ mass ဖုန်းနော်ဒါတော့ကိုတို့ကိုဒေါ်တာနဲ့ကိုပေါ့နော်အဲ့โทเกลี่เนาะโทเกลี่ဝယ်တော့มาจ้ะ network တော့အဲ့တော့ဘာလို့ခေါ်လဲ NIC card လို့ခေါ်တယ်နောက်တစ်ခုက network cable network cable မြင်ဘူးလားမြင်ဘူးလားမမြင်ဘူးเนาะ cable တကယ်တမ်းကျတော့ကျွန်တော်တို့အိမ်မှာ wireless router လာပြီးတော့တက်တယ်ဆိုလို့ရှိရင် network cable လေးတစ်ချောင်းတော့ company က free တော့ pay ခဲ့ရမှာတိလားဒါပေမဲ့ကျွန်တော်တို့မ pay လို့ဆိုတော့ကျွန်တော်မမြင်ဘူးပြသာကျွန်တော်ပုံပြီးကြမယ် network cableဘာကေဘယ်ကျွန်တော်ဘာလို့ခေါ်လဲဆိုလို့ရှင် RJ 45 ဒီလိုမျိုးကေဘယ်မျိုးလေမြင်ဘူးလား RJ 45 ကေဘယ်လို့ခေါ်တယ် network cable ကိုလေเนาะမှတ်ထားလိုက် network cable ကျတော့ RJ 45 ကေဘယ်လို့ခေါ်တယ် phone ကျိုးကိုကျတော့ကျွန်တော်ဘာလို့ခေါ်လဲဆိုလို့ရှင် RJ 11လို့ခေါ်တယ်ဟုတ်ပြီเนาะ11ဆိုလို့ရှင် phone မှာတက်တဲ့ကျိုး phone ဆိုတာကျိုး phone တွေမှာတက်တဲ့ကျိုးဆိုတာเนาะကျွန်တော် smartphone တွေကတော့မဟုတ်ဘူးကျိုး phone တွေမှာတက်တဲ့ကျိုး RJ 11လို့ခေါ်တယ်နောက်မှာတက်တဲ့ကျူစာကျွန်တော်ဘာလို့ခေါ်လဲ RJ 45လို့ခေါ်တယ်။တက်မနော်။အဲ့ဒါက network ဖြစ်တယ်။ Okay ။အဲ့တော့ကျွန်တော်ဆက်ပြီးတော့ကြည့်အောင်။ဒါကအဲ့ internet protocol နဲ့ media access control mass address နဲ့ကျွန်တော်ဆက်ပြီးတော့ရှင်းပြမယ်။ IP address ကတော့ကျွန်တော်ပြောပြီးသွားပြီ။အဲ့တော့ဘာကြံလဲဆိုလို့ရှင် MAC address gen ။ဟုတ်နော်။MAC address ဆိုတာကဒီမှာကျွန်တော်ပြမယ ဒါကျွန်တော်ရ wireless တက်ပါနော ကြည့်မနော်ကျွန်တော်ခဏလေးဒါကျွန်တော်ရဲ့ network ကနော်ကျွန်တော်ခဏလို့ခုနတော့ပုံလေးနဲ့ပြလိုက်တယ် network ကတော့ wireless network ကပေါ့ wireless network ကပေါ့နော်အဲ့မှာကြည့်သူ့ရဲ့ဒါ physical address ဒီမှာချက်ပြမယ်
ไปมาหัวมาไม่ใช่นะเนี่ยที่เห็นเราเนาะเพราะว่าเนี่ยอ่ะที่ที่ฟังมาว่าที่บ้านเนี่ยคนนั้นเนี่ยตอนนี้ที่รู้ก็คงว่าจะหาเงินที่มาหมดไปแล้วดูเข้าใจหมดเลยเข้าใจมาหูเลยพอไหนลูกพอไหนตอนนั้นพี่น้องเราลูกมาตอนนี้น้ำดี ที่ฮาลิตเวล่ะที่ 073550953 เวล่ะที่กันนั่นนี่เอาเนาะดาวจุดเราบาลูคอลเลสโซลูชันเมสอัดเรสลูคอลเอาเนาะเมสอัดเรสก็จุดเราเนเนลีน่าเลี้ยงจุดเราเชื่อใจไปเนี่ยถ้าเลจุดเราอัตนาในมาอันนี้จุดเราเชื่อมีอะไรเมสอัดเรสก็มีเดียเอสเอสคอนโทรลเนาะ MAC อัดเรสลูคอลเลยเราตีละไม่ตีมั้งล่ะเมสอัดเรสตีละไม่ตีเนาะmess address ကိုအာရိုးရှင်းဆုံးနဲ့နားလည်အောင်ပြောရမယ်ဆိုရင်တစ်ခုလေးပဲမှတ်လိုက်ကော်ရဲ့ချိတ်ဆက်အသုံးပြုလို့ရတော့ electronic ပစ္စည်းတိုင်းမှာ mess address ပါတယ်ဒါပမာလို့ပြောလိုက်တာအင်္ဂလိပ်လိုပြောမှဆိုလို့ရှိလို့ရှင်ကော်ရဲ့ဆိုတာက network เนาะ network ချိတ်ဆက်အသုံးပြုလို့ရတဲ့ electronic device တိုင်းမှာ mess address ပါတယ်အဲ့တော့ network ချိတ်ဆက်အသုံးပြုလို့ရတယ်ဆိုတော့เบต้าไวซ์มาสูบเนี่ยปกมาเนี่ยเราจะเราก็ในนวัตเชื่อเสียตรงนี้รู้อย่างไรใช่ไหมแล็ปท็อปใช่ไหมเนี่ยพอเนาะเดสก์ท็อปใช่ไหมเนี่ยพี่เราคุณอะไรวะสวิตช์ที่ใช่ไหมเนี่ยพอเนาะเราตัดใช่ไหมเนี่ยพี่สมาร์ทโฟนนี่ใช่ไหมเนี่ยพอเนาะอะไรก็ว่านวัตเนี่ยเชื่อพี่เราตรงนี้อย่างไรอะไรมาจะเราว่าสมาร์ทโฟนหรือสมาร์ทซิตี้หรือบารูปาลาพี่สูรุชโนเชนจะเนี่ยอิเล็กทรอนิกส์เดสก์ท็อปที่ตัวเราไม่มามาเลยအဲ့ဒါနဲ့နဲ့ချိတ်ဆက်ပြီးတော့အသုံးပြုလို့ရတယ်။ဒါတော့ကြောက်မှုတယ်မလား။မြင်လဲမြင်မှုတယ်မလား။ဥပမာ air con ဆိုလို့ရှိလို့ရှင်အဲ့ရအိမ်ထဲအဲ့ရ air con ကိုရောကနေပြီးတော့နှမ်းပြီးတော့ပိတ်တာလို့ပါတော့။မြင်မှုရမလား။ CCTV ရောကနေအဲ့ရ CCTV ရောကနေလမ်းကြည့်ရဲ့ရေခဲတက်တာ air con အကုန်လုံးညာအိမ်တကာမီးလုံးရဲစင်မီးပြီးအဲ့ဒါတွေကအစားဘာလို့လို့ရလဲ။အိမ်မှာရှိနေတဲ့electronic ပစ္စည်းတွေအကုန်လုံး control နဲ့ network ပေါ်ကနေပြီးတော့ remote လုပ်ပြီးတော့လမ်းပြီးတော့အပိုက်အခွင့်လုပ်လို့ရတယ်ဆိုတော့အဲ့လိုမျိုး device တွေထဲမှာလည်းဘာတွေပါလာပြီ MAC address တွေပါလာပြောချင်တာကွန်ရဲ့ချိတ်ဆက်လို့အသုံးပြုလို့ရတဲ့ device တိုင်းမှာဘာပါလဲ mass address ပါဟုတ်ပြီနော်နောက်တစ်ခုကအဲ့ mass address ကဘာထူးဆန်းလဲဆိုလို့ရှိလို့ရှင်ကဘာပေါ်မှာရှိတဲ့layer set ဒီခုနော် network ချိတ်ဆက်အသုံးပြုလို့ရတဲ့ layer set ပစ္စည်းတွေမှာပါတဲ့ mass address ကတလုံးတလုံးနဲ့မတူတူလို့မရဖြစ်နိုင်ပါမလားစဉ်းစားကြည့်တန်းနဲ့ချီတန်းဘီလီယံနဲ့ချီတဲ့ပစ္စည်းတွေကအထက်မှာပါတဲ့ mass address တွေကမတူဖြစ်နိုင်ဖြစ်နိုင်လားမဖြစ်နိုင်ဘူးလောက်ပါတရားလောက်မစရဲမတူကြဘူးတဲ့နဲတော့မဟုတ်နော် device တွေကနဲတော့မဟုတ်ဘူးဒါပေမဲ့ phone ဆိုရင်ဒီစဉ်းစားကြည့် phone smartphone ဆိုရင်တော့ smartphone ရဲ့အရေးအတွက်နဲ့လူကမ္ဘာလူကြီးနဲ့ဘယ်တော့ပုံများအောင်လဲสมาร์ทโฟนเราปูเหมียวมั้ยเออตลอดแมสเซจไม่ดูเลยขึ้นไหนมาหือข้าไหนขึ้นไหนมาขึ้นไหนป่ะเบหาเนี่ยရှင်ပြီးတော့ขึ้นไหนมาเลยรู้ပြောขึ้นน่ะบลูมูหาอุบมาปีပြီးတော့ขึ้นไหนรู้ပြောขึ้นလူရဲ့အင်လိပ်စာပုံစံမတူနိုင်ဟုတ်တယ်လူရဲ့လိပ်စာတော့မဟုတ်လူရဲ့ပါလေအင်လိပ်စာ ID လူရဲ့ပါလေ ID ကျွန်တော်တို့ရဲ့မက်ဘုတ်တွေနံပါတ်တွေတူလားမတူလေဗမာပြည်မှာရှိတဲ့လူရဲ့မက်ဘုတ်တွေနံပါတ်နဲ့အမေရိကန်မှာရှိတဲ့လူရဲ့မက်ဘုတ်တွေနံပါတ်ကတူလားတူတော့တော့လည်းတူပဲဒါပေမဲ့အဲ့မက်ဘုတ်တွေနံပါတ်တိုင်းမှာဘာပါလဲကျွန်တော်တို့ ID တိုင်းမှာဘာပါလဲ
टू नी दे अच्छे का बा बा ले नंबर ए नंबर नंबर यहां नहीं सुना दा रे क्वे बा बा ले नंबर बा रे ले ဟုတ်တယ်နော်နံပါတ်ပါရေသူတို့ဘာကြောင့် EK ကိုအဲလို့ဘာလို့ရှိမှာဟောညတခြားဘာကျွန်တော်တို့ဆိုလို့ရှိရင်တော့ဆက်နေမြင်းဆောင်လို့ဘာလို့ကတာတော့နော်လာတာရတော့ဘာလို့အဲ့လိုမျိုးပါအဲ့တော့ mass address ကဘာနဲ့ပါတူလဲလူရဲ့ ID နဲ့ပါတော့ဒါပေမဲ့အဲ့ mass address ကဘယ်မှာပဲပါလဲ Wi-Fi နဲ့ Bluetooth နဲ့ Wi-Fi နဲ့ Bluetooth နဲ့နှစ်ခုစလုံးကတော့ wireless technology ပဲဟုတ်တယ်နော်ကြိုးမပါဘဲနဲ့ connected လုပ်ရတဲ့ technology ရော Wi-Fi ရော Bluetooth ရောအဲ့တော့အဲ့ဒီနှစ်ခုမှာအခြေခံကြတဲ့ different ဝယ်တာချနာချက်တစ်ခုရှိတယ်အဲ့ဒါပါလေအဲ့ဒါဒီလောက်ဖြည့်ပေးနိုင်တယ်ဆိုလို့ရှင်ကျွန်တော်ဒီနေ့အတန်းကျွန်တော် break လုပ်ပြပါပြီ Wi-Fi လဲ wireless ပဲ bluetooth လဲ wireless ပဲဒါပေမဲ့သူတို့နှစ်ခုကမတူညီတဲ့အခြေခံအချက်လေးတစ်ခုရှိတယ်။ဒါဝါမင်းနဲ့အင်တာနက်သုံးရတယ်ဘယ်လိုလဲအင်တာနက်သုံးရတယ်ဘယ်လိုလဲအင်တာနက်သုံးရတာ၃ချိန်ရတာမရရတယ် ပါပါတရားတော့ဘရာဘိုဘရာဘိုလောက်ချင်တရားတော့ခင်ဗျားတို့မင်ကမသိဘူးလို့လာမလို့နော်ခင်ဗျားတို့လက်ရှိဘလူးတူလဲတောင်းမတောင်းဘူးလားဘလူးမတောင်းဘူးလားတောင်းတယ်အင်းတောင်းနေရတာနဲ့အင်းဟိုဝိုင်ဖိုင်တက်အောင်ချင်းစီပဲချင်းလို့ရဘလူးတူအကောင်ချင်းဘောအော်ဟိုဘလူးတူကတက်အောင်ချင်းစီပဲဝိုင်ဖိုင်အကောင်ချင်းလို့ ဘလူးတူကကြာအဲ့နမောတက်အောင်သေးပဲရောဝိုင်ဖိုင်ကြာအကုန်လုံးနဲ့ချိန်လို့ဟုတ်လို့လားကျတော့ဇေပြာတော့ပါလို့ဆိုလို့ရှိရင်ဂရုပဲ့ပြီးတော့ပုံရိုင်းပို့လို့ကြအဲ့ကောင်ဘာနဲ့တော့ဇေပြာဘာနဲ့တော့ဘလူးတူဟုတ်ဝိုင်ဖိုင်လုံးရဟဲ့ဟုတ်တယ်အင်းအဲ့ဒါလောက်ပါကျတော့ ဘူးတော့အနားအောင်ရှိမှတုံးရအောင်အဲ့လေနားမှာပဲခေါ်တာလေဘာလို့ဝေးဖို့မလို့ဝိုင်ဖိုင်ရောမလန်တဲ့ရောက်ဝိုင်ဖိုင်ကတော့အဲ့ရမိတယ်ခေတ်ကြီးပဲလုံးလို့ကြတောင်းလို့ကဝိုင်ဖိုင်ညောင်းတော့ကမိနေရောလုံးလို့ကြ लाशुआ वाईफाई में चावल मम्मी दे लगा लाशुआ ने वाईफाई ठाले में चावल ने नीला फैन लो बा चला कहाँ गए ဟုတ်ပါတရားတော့ဆရာဝါမိကုန်းလေးတော့ပြောပြပါအော်မိကုန်း wifi ကလည်းကျိုးမဲ့ချိတ်ဆက်မှုစနစ် bluetooth ကလည်းကျိုးမဲ့ချိတ်ဆက်မှုစနစ်
ไอ้นักกองมาอาชีพการจ่าเลยมาตูนีได้อาชีพที่เชื่อชีจะนายกองตูนตัวเองมาตูนีก็วายไฟเนี่ยไฟแชร์ปัญญาจูเม่ปัญญาโอ้วายไฟเนี่ยไอ้พวกวายไฟเนาะไอ้เอาก็มีมีอยู่ละตัวพวกเข้ามาลุตู้ท่าใต้สุภาษิตตู้ท่าใต้ตู้ไอ้ยาตู้ท่าใต้โอ้ first floor เนี่ย top floor เนี่ยเช้ามาจะแค่แค่นี้วายไฟมีละมีละตู้ท่าใต้เนี่ยผมบอกแค่เนี่ยมาวายแล้วใช่กันအဲကဲမှာတော့ရင်ပါဖြစ်တယ်လိုင်းကလက်ချင်နေရတယ်ဘလူးတူလည်းအဲ့ပုံစံတိုင်းပဲတခါရဘလူးတူတော့မိရင်မျိုးမှာအဲ့အိတ်ခမ်းတဲ့ကအိတ်ခမ်းတဲ့ laptop ကိုကဲပြီးတော့အိတ်ခမ်းထဲမှာထားခဲ့လိုက်အိတ်ခမ်းထဲမှာ laptop ထားခဲ့လိုက် wireless အဲ့ခုနဘလူးတူ mouse ကြီးယူခဲ့လိုက်အဲ့ရှင်းအဲကန်ကြီးထိုင်ပြီးတော့ port ကြီးအဲ့ဒါမှမိရင်မျိုးမှာ wifi ကမိလို့ဆိုတိတ်မသိကြဘူးအခြေခံကြတဲ့မတူညီတဲ့အချက်လေးတစ်ချက်ရှိတယ်အဲ့ဒါလေးသိကြတာเดี๋ยวเราเราดาวน์โหลดอ่ะมันใช้router โหลดได้ไปมันใช้คุณน่ะเต็นตราก็บาตัวนะเนี่ย Wi-Fi อ่ะ password โหลดอ่ะ Bluetooth อ่ะ password โหลด Bluetooth แล้ว password โหลดแล้วพอมาเนี่ยมันไม่อยู่ผู้สมมุติเค้ามาไอ้มา smart watch ดีไปต้องจริงเลยเนี่ย Wi-Fi อ่ะ router โหลดพี่แล้ว Bluetooth ไม่โหลดอ่ะ Wi-Fi router แล้วเค้ารู้โฟนอ่ะนี่พี่แล้ว data เนี่ยคุยมันตูเหมียวตูเหมียวอินเทอร์เน็ตไปต้องน่ะเราตาอีหลูล่ะจ้าเนี่ยมาโหลล่ะโหลล่ะไม่ผิดหรอกเดียวมาล้วนๆเลยเปล่าตู้ตอกเลยเราตู้ถ้ามันด้วยถ้าโดนไปบาเจอหมดแต่บลูทูธอ่ะดีต้าไม่อยากวะเนาะอ๋อบลูทูธดีต้าบาลุไม่จ่ามาจ่าดาโอ้มึงอินเทอร์เน็ตไม่อยากหรอกอินเทอร์เน็ตเมนู Wi-Fi เนี่ยเมนู Wi-Fi เนี่ยโหบักก็อินเทอร์เน็ตแผ่ถ่ายจ่าล่ะแกจ่าล่ะเอาสิ Wi-Fi อ่ะบลูทูธสายเนี่ยเนี่ยอสินปูยินอ๋อไม่ไล่ล่ะว่าบลูทูธถอยแล้วก็ไม่ท่าย้ายเลยไอ้ห่าNoto my data package refresh and the data package thing wireless but the wireless technology Bluetooth and internet don't work ya ba ya bi thong lu ya le ya le ya le ma data chano lu si ma da thong lu ma ya le ya ya le ni ai ma ya le ai internet kai sao ba kyo le internet ma shi wu so yin bluetooth no wifi ma internet thong lu ya lu lawireless technology မှာ internet က main point မဟုတ် wireless technology မှာ wireless communication အတွက်ခင်ဗျားတို့ကအခုကအရန် used to ဖြစ်နေတာ wireless router နဲ့ internet သုံးတာကိုအရန် used to ဖြစ်နေလို့ wireless technology မှာ internet usage က main point မဟုတ်သဘောပေါက်လား wireless communication ကိုပြောချင်တာအဲ့မှာအခြေခံကြားတယ်မတူညီတဲ့အခြေလေးတစ်ချက်လွယ်လွယ်လေးပဲဗျာကျွန်တော်ရက်ွက်ထံမှာပြောသလိုပြောလိုက်ပြီးွားပြီဇလန်ရလားရလား wireless ကအရှိအသင်ခဲ့တဲ့ဟာကြီးပဲဗျာကျွန်တော်လည်းရက်ဆက်လိုက်တာ wireless ကwireless က IP address နဲ့သွားတာ bluetooth ချိန်ကို IP ထိုးတာဟမ်တောင်းတောင်းနဲ့ bluetooth ချိန်ကို IP ထိုးလာလို့လေသဘောပါလား
ဟာကြောင့်ကျွန်တော်တို့တန်းတန်းဘလူးတူးချက်IP address လို့လာမလို့ဘူးလေ wireless ချိတ်ဖို့ကြတော့ဘာလို့လဲ IP address လို့ပဲခေါ့နော်အဲ့တော့ connection wireless technology ကအခုနာတော့ထပ်ဆိုရင်ပြောတာမှန်တာပေါ့ဗျာနည်းနည်းလေးပို့ပြီးတော့အဆင်မြင့်တယ် wireless ကလောကကရင်တော့ပို့ပြီးတော့ကောင်းဘလူးတူးကကြတော့နည်းနည်းလေးဟာတကယ်ကြောင့်အဲ့ဒါလေးပဲလူတာပါဗျာအဲ့ IP ရှိတာနဲ့ IP မရှိတာဘူးအဲ့တော့ကင်မရာကိုပြောရတယ်မှန်ပါတယ်IP address မရှိတဲ့ဘလူးတူးမှာအင်တာနက်ကနက်ရှင်လည်းမရပါဘူးเนาะနောက်တစ်ခုဘာတွေမရသေးဘူးလဲဆိုလို့ရှင်ဘလူးတူးကအပ်တူ7ခေါင်းရောက်ထပ်ပို့ပြီးတော့ချိန်ဆက်လို့အဆင်မပြေဘူးဝိုင်လက်စ်ကကြတော့လူ200ကျော်လောက်ဂိုင်းတုံးတယ်ဘာမှမဖြစ်ဘူးเนาะအဲ့ဒါမတူညီတဲ့တစ်ချက်လေးပြောလိုက်အဆင်ပြေเนาะအဲ့ဒါခင်ဗျားပြောတာဟာအားလုံးမှန်ပါတယ်ဟ
ီနေ့မှအင်္ဂါမနေ့ကပို့တော့ဘူးဟုတ်တယ်နော်နည်းနည်းရှိတယ်နော် ICT ပဲရှင်းတာဟမ်မရှိတော့မရှိတော့ရှိတော့ပါစေဟောတနေ့အင်္ဂါနေ့ရက်ထက်လားဟုတ်ပါနေ့ရက်ထက်စေဟောရောစိတ်တော့မကောင်းအဲစာလေးတစ်ချက်တော့ပြန်ပြီးတော့ကြည့်ပြထားပါတဖြည်းဖြည်းနဲ့ chapter 4တောင်မှရောက်ရောက်လာပေါ့နော်မနေ့အာတော်ဂျာထဲမှာတပတ်လောက်စာမတင်လိုက်ဖြစ်ဘူးဒါပေမဲ့စာပြန်မေးတယ်အဲဟိုလိုချင်တဲ့အဖြေလေးပြန်ရတယ်အဲ့လိုမျိုးလေးတွေပြန်ပြီးတော့လိုချင်တာအများကြီးဒါအများကြီးဟိုစာလိုပေးလိုမျိုးဟိုဖတ်တာတော့ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ပြန်ပြီးတော့ discuss လုပ်တဲ့ချိန်မှာစာတန်းပေးတန်းနဲ့ပြန်ပြီးတော့ discuss ပြန်လုပ်တာတက်ကိုနားလည်လိုက်တဲ့ဟာကိုပြန်ပြီးတော့ပြန်ပြောပြတာပို့ပြီးတော့အဆင်ပြေနောက်တစ်ပတ်ပြန်တွေ့တဲ့အခါ wireless နဲ့ bluetooth နဲ့ကဘာကွာလဲလို့မျိုးလို့ဆိုဟာ wireless မှာ IP ပါလေ bluetooth မှာ IP ပါအဲ့ main byte တွေပြန်ပြောနိုင်ရင်တော်တော်အဆင်ပြေနေတော့ပါလားဒါနော်စာလေးနဲ့တော့တစ်ချက်လောက်ပြန်ပြီးတော့ဖတ်ပါနော်အာရှေ့ပြီးတော့ရှေ့ကိုလည်းဆက်ရှေ့ဆက်ပြီးတော့သင်တန်းသင်ပါမယ်နောက်ကစာလေးလည်းကျွန်တော်နေ့တိုင်းဒီပါစာလေးနဲ့ပြန်ပြီးတော့ပြန်ပြီးတော့ပေးပြီးမယ်ဒါနော် okay အဲ့ဒါ see you ပါကျေးဇူးပါ